အခုတက်ဆက်ပေးမယ့်အားစားသင်ကတော့ပြင်သစ်အိုပန်တူးချင်းဘိုလူပွဲမှာရှာရာဘိုဗာနဲ့ဆရီနာဝီလျံတို့တွေ့ဆုံမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပြစ်သက်အိုဗန်တန်နစ်ပြိုင်ပွဲရဲ့မြို့သမီးတဦးချင်းစီဆီမီဖိုင်နယ်ပွဲစဉ်များကိုပြီးခဲ့တဲ့ကြာလပတ်နေ့ကရှင်ပြိုင်ကစားခဲ့ရာလက်ရှိချန်ပီယံရှာရာဘိုဗာနဲ့ဆလီနာဝီလျံတို့အနိုင်ရရှိခဲ့ကြပြီးနောက်ဆုံးပိုးသူပွဲမှာဆုံတွေ့ကြမှာဖြစ်ကြောင်းသိရှိရပါတယ်ရှာရာဘိုဗာဟာဆီမီဖိုင်နယ်မှာစီတင်3ရရှိထားတဲ့ဘီလာရုစ်တန်နစ်မဲအဇာရန်ကာနဲ့ရင်ဆိုင်ခဲ့ရတာဖြစ်ပြီးနှစ်ပွဲတစ်ပွဲနဲ့အနိုင်ရရှိခဲ့ခြင်းဖြစ်ပါတယ်စီတင်1အဖြစ်သတ်မှတ်ခံထားရတဲ့ဆလီနာဝီလျံမှာတိုင်ဘက်အီတလီတန်နစ်မဲဆာရာအာရာနီကိုနှစ်ပွဲပြည့်ဖြင့်အနိုင်ရရှိခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်စီရင်တင်းနဲ့နှင့်တန်နစ်မဲနဲ့ဦးဘိုလူပွဲမှာဆုံတွေ့ရမယ့်အခြေအနေရောက်ရှိခဲ့ခြင်းလည်းဖြစ်ပါတယ်။ရှာရာဘိုဗာနဲ့ဆလီနာဝီလျံတို့ဟာနောက်ဆုံးဘိုလူပွဲကိုဇွန်လ10ရက်နေ့စနေနေ့မှာရှင်ပြန်ကစားရမှာပဲဖြစ်ပါတယ်။ပြစ်သစ်အိုပန်ပြိုင်ပွဲရဲ့အမျိုးသားတဦးချင်းစီပွဲစဉ်များမှာလည်းဆီမီဖိုင်နယ်အဆင့်သို့ရောက်ရှိနေရဖြစ်ပြီးဂျိုကိုဗစ်နဲ့နာဒဲဒေးဗစ်ဖာရာနဲ့ဆွန်ကာတို့တွေ့ဆုံနေရှိတယ်လို့သိရှိရပါတယ်။ဒီဆီမီဖိုင်နယ်ပွဲစဉ်များကိုဇွန်လ9ရက်ဒီနေ့မှာရှင်ပြန်ကစားတော့မှာဖြစ်ပြီးတော့စီရင်2ရာဖက်ဒရာမှာควอเตอร์ဖိုင်နယ်အဆင့်မှာဆွန်ကာကိုရှုံးနေခြင်းဖြစ်ပါတယ်။ဒါကြောင့်စီရင်1ဂျိုကိုဗစ်နဲ့စီရင်3နာဒဲတို့တဦးဦးပိုဆိုရန်ရေပန်းစားနေတယ်လို့သိရှိခဲ့ရပါတယ်ခင်ဗျာ။ Signal Voice အသစ်ခုမြန်မာနိုင်ငံမှာရနေပါပြီ။ Fluoride နဲ့သေးငယ်တဲ့ Micro Calcium ပါဝင်လို့မမြင်နိုင်တဲ့သွားပိုးပေါက်ငယ်လေးများကိုကူညီဖာတီးပြင်ပေးပါတယ်။ဒါကြောင့်ကြံခိုင်နဲ့တော့ဖြူစင်နဲ့ပြုံးမွေးပြတ်နဲ့ဂရင်းနဲ့ Signal Copy Fighter တွားရိုက်စေအစ်စ်